အဲ့တော့ဒီနေ့ကျွန်တော်တို့နိုင်ငံတော်အတိုင်းအတာပုံစံတော်ဆန်းစစ်ကြီးဥဆောင်နေတဲ့အစိုးရတရားဖြစ်နေတယ်။အစိုးရရဲ့မှာတော့လွတ်တော်ရဲ့မှာတော့ဒီလိုညှိမ့်မဲ့နှိမ့်ဆက်မှုကိုကျူးလွန်ခံရတဲ့လွတ်တော်ကိုယ်စားလှယ်တွေအများကြီးရှိတယ်။ဒီလူတွေကဒီရန်စီဒီဒါရောမို့လို့တင်ခဲ့တဲ့အစိုးရကိုဘာဖြစ်လို့ဆက်ပြီးတော့အကောင့်တွေမပေါ်နိုင်ရတာလဲ။ဒီနေရာတွေကိုကျွန်တော်တို့ညှိမ့်ထုတ်เสียရဖြစ်လာတယ်။အဗီဗီဆိုင်ရာညင်းပန်းနှိမ့်ဆက်မှုပပျောက်ရေးနှင့်ခန္ဓာနှင့်ညင်းပန်းနှိမ့်ဆက်မှုပပျောက်ရေးနိုင်ငံတကာသဘောတူစာချုပ်ဗာဒပြန်စာအုပ်ဖုတ်ဝေခြင်းခန္ဓာကိုဇွန်လ26ရက်နေ့ကတော်ဝင်နေ့စီခန်းမမှာပြုလုပ်ခဲ့ပါတယ်။ဒီခန္ဓာကိုတော့ညင်းပန်းနှိမ့်ဆက်မှုပပျောက်ရေးကုလသမဂ္ဂစာချုပ်မှာမြန်မာနိုင်ငံအနေနဲ့လက်မှတ်ရေးထိုးပေးဖို့နဲ့ဥပဒေတရားပြဋ္ဌာန်းပေးဖို့ရည်ရွယ်ကျင်းပတာလည်းဖြစ်ပါတယ်။အခန္ဓာကိုလွတ်တော်အမတ်တွေနဲ့နိုင်ငံရေးအကျဉ်းသားဟောင်းတွေတက်ရောက်ခဲ့ပြီးညင်းပန်းနှိမ့်ဆက်မှုပပျောက်အောင်ကူညီပေးကြဖို့ထီရောက်စွာနဲ့အေးအေးယူဖို့လိုအပ်နေတဲ့အကြောင်းဆွေးနွေးပြောဆိုခဲ့ကြပါတယ်။ညင်ပန်းနှိမ့်ဆက်မှုတွေကိုဘယ်သူမှအလိုမရှိတာကြောင့်တားဆီးကာကွယ်နိုင်ရေးအတွက်နိုင်ငံတကာညင်ပန်းနှိမ့်ဆက်မှုပပျောက်ရေးစာချုပ်ကိုတည်နိုင်ဖို့အတွက်ဘာသာပြန်ဖုတ်ဝေတာဖြစ်ပြီးမြန်မာနိုင်ငံအနေနဲ့ကုလသမဂ္ဂညင်ပန်းနှိမ့်ဆက်မှုပပျောက်ရေးစာချုပ်မှာလက်မှတ်ထိုးတင်ပြီလို့ဆိုလာသူကဦးအောင်မျိုးကျော်ပါ။ကတူကိုပဲမေးလိုက်မေးလိုက်ပါညင်ပန်းနှိမ့်ဆက်မှုကိုကြိုက်တယ်လို့ပြောရတူတယောက်မှမရှိပါဘူးအားလုံးကမကြိုက်ပါဘူးဒါပေမဲ့ဟိုကိုရှိမှညင်ပန်းနှိမ့်ဆက်မှုကျူးလွန်နေတယ်ဆိုလို့ရှိရင်ဒါကိုဝင်ပြီးတော့ကိုကိုယ်တိုင်ညင်ပန်းနှိမ့်ဆက်မှုမဖြစ်အောင်ဝင်တားရမယ်ဆိုတော့အတိပေါ့ဒါတွေကိုဟိုပြည်သူတွေကိုယ်တိုင်ကာကွယ်တားဆီးနိုင်ဖို့အတွက်ကျွန်တော်တို့တွေဟိုညှော်လင့်ပါတယ်ပြီးတဲ့ခါကျတော့ကျွန်တော်တို့ဒီ UNCAD ကိုလက်မှတ်ထိုးဖို့အတွက်ပြီးခဲ့တဲ့လွတ်တော်သက်တမ်းတုန်းကအခုလက်ရှိမကွေးတိုင်းဝန်ကြီးချုပ်ဖြစ်နေတဲ့ဒေါက်တာအောင်မိုးညိုသူကနေပြီးတော့ UNCAD ကိုအစိုးရအနေနဲ့လက်မှတ်ထိုးဖို့အတွက်လွတ်တော်မှာအဆိုတင်တယ်အဆိုတင်တဲ့ခါကျတော့မဲခွဲလိုက်တဲ့အခါမှာသူ့အဆိုကနိုင်သွားတယ်အစိုးရကလည်းဥသိမ်းစိန်အစိုးရကလည်း UNCAD ကိုလက်မှတ်ထိုးပါမယ်အစိုးရဘက်ကအစင်းသိဖြစ်တာနဲ့လက်မှတ်ထိုးပါမယ်ဆိုပြီးတော့သူတို့ကတိပေးထားရှိတယ်ဒါပေမဲ့အဲ့ဒီကတိကယနေ့ချိန်ထိအကောင့်တွေမပေါ်နိုင်ဘူးဒါကိုလည်းပြန်ပြီးတော့အကောင့်တွေပေါ်နိုင်အောင်ကျွန်တော်တို့အနေနဲ့ UNCAD CAD ကိုလက်မှတ်ထိုးနိုင်ဖို့အတွက်တွန်းအားတွေဖြစ်စေဖို့အတွက်ကျွန်တော်ဒီစာအုပ်လေးကိုလည်းဖြန့်ဝေခြင်းဖြစ်ပါလေကဒီခန္ဓာကိုတော့လူခွင့်ရင်မှတ်တမ်းကွန်ရက်မြန်မာနိုင်ငံ ND ဘာမာနိုင်ငံရေးအစိုးရများကူညီဆောက်ရှောက်ရေးအတင် AAPP ဝီမုတ်တီအမျိုးသမီးအဖွဲ့စီ VWO အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံ WMB နဲ့အာရှတရားမျှတမှုနဲ့အခွင့်အရေးများဆိုင်ရာအဖွဲ့တို့ပူးပေါင်းပြုလုပ်ခဲ့တာဖြစ်ပါတယ်။ညင်ပန်းနှိမ့်ဆက်မှုတွေပပျောက်စေခြင်းလို့နိုင်ငံတကာဥပဒေတွေမှာလက်မှတ်ရေးထိုးဖို့လိုအပ်နေတဲ့အပြင်ဥပဒေပြည့်ပြဋ္ဌာန်းပေးတဲ့လို့ဆိုလာသူကတော့ဟိုချက်ချင်းပပျောက်သွားလိမ့်မယ်လို့တော့မဆိုလိုပါဘူးဒါပေမဲ့ဒီဟာကိုကာကွယ်ဖို့ဥပဒေရှိလာပြီဆိုလို့ရှိရင်တစုံတရာတော့ယောနယ်မှုရှိလိမ့်မယ်လို့ကျမတို့မျှော်လင့်တယ်ဘာဖြစ်လို့လဲဆိုလို့ရှိရင်မြန်မာပြည်တွင်းဥပဒေကိုကကာကွယ်မှုမရှိတဲ့အခါမှာနိုင်ငံတကာဥပဒေကကာကွယ်ပေးမယ်ဆိုလို့ရှိရင်တော့တစုံတရာကျမတို့ရဲ့မြန်မာပြည်သားတွေကိုကာကွယ်မှုရှိလိမ့်မယ်လို့တော့ကျမတို့မျှော်လင့်တယ်အဲ့ဒါကြောင့်မလို့လဲအစိုးရသာဒီသဘောတူစာချုပ်ကိုမှတ်ထိုးလိုက်မယ်ဆိုလို့ရှိရင်တော့ဒါဒီအစိုးရကတာဝန်ယူမှုတာဝန်ခံမှုယူသွားမှာဖြစ်ပါတယ်အခုချိန်မှာချက်ချင်းဟိုအသုံးဝင်တည်တိုင်အောင်အနာဂတ်ကာလမှာဆိုလို့ရှိရင်အသုံးဝင်